ဆယ်လျော်ပရိသတ်များအားလုံးပဲမင်္ဂလာပါဆယ်လျော်ပရိသတ်များအောက်ဆယ်လီတဲ့တဲ့နေထွတ်ထွတ်ခြားခြားအကြောင်းအရာလေးတွေနဲ့ဟာတာဗီဒီယိုဖိုင်လေးတွေကိုအမြဲတမ်းတက်ဆက်ပေးနေရပဲဖြစ်ပါတယ်ဒီနေ့မှလည်းလူစကားပြောတဲ့ချက်တွေလေးအကြောင်းကိုဆယ်လျော်ပရိသတ်များအားလုံးကိုတက်ဆက်ပေးလိုက်ပါရနော် ဟေးဟယ်လုံးပါပဲလုံးပါပဲလို့အလုံးပါလို့ Nenek piti, nenek piti. Nenek piti, nenek piti. Nenek piti. Nenek piti mah, weh. Nenek piti, nenek. Piti mah, lu. Piti, nenek.